ချစ်တော်တော်ရှင်ဓမ္မမိတ်ဆွေပေါင်းမင်္ဂလာပါယခုလိုချစ်တော်မိတ်ဆွေတို့နဲ့အတူပြန်လည်ပြီးတော့ဆုံတွေ့ရပြီးတော့ဘုရားသခင်ရဲ့အလင်းတရားနဲ့ဘုရားသခင်ပေးပို့သောသတင်းစကားကိုပြန်လည်ပြီးတော့ဝေငှခွင့်ရတဲ့အတွက်ကြောင့်အထူးပဲဝမ်းသာပါတယ်ချစ်တဲ့မိတ်ဆွေများအားလုံးလည်းပဲဘုရားပေးတဲ့ကရုဏာတော်အသင့်နဲ့ဝမ်းမြောက်နိုင်ကြပါစေကြောင်းဆုတောင်းဆန္ဒပြုလိုက်ပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ဒီနေ့လည်းပဲဆက်လက်ပြီးတော့ပေးသွားခြင်းနဲ့သတင်းစကားကတော့ဘာကြောင့်ဒုက္ခဆင်းရဲရောက်ရတာလဲဒီနေ့ကမ္ဘာလောကကြီးမှာကျွန်တော်တို့တွေဘာကြောင့်ဒုက္ခတွေနဲ့ကြုံဆုံနေရတာလဲအဓိကပြဿနာကဆိုရှင်အဲ့ဒီဒုက္ခရဲ့အခြေအမြစ်ကိုကျွန်တော်အားလုံးဒီနေ့ရှာဖွေကြပါစို့မိတ်ဆွေပေါင်းတို့ဒီနေ့ကျွန်တော်ကြုံတွေ့နေရတဲ့အရာတွေကဒုက္ခတွေကြီးရဲ့ပဲတကူမှဒုက္ခနဲ့ဒုက္ခနဲ့နှိုင်းရှင်လိုက်မယ်ဆိုရင်မိုးနဲ့မြေလိုကွာခြားနေတဲ့ပုံစံမျိုးဖြစ်နေပြီနော်နေ့စဉ်နေ့တိုင်းလူတွေစိတ်ပူပန်နေရတယ်စိုးရိမ်နေကြရတယ်ကြောင်ကြနေရတယ်ထိတ်လန့်နေကြရတယ်ဒီချင်းရတွေနဲ့ကျွန်တော်အားလုံးကယဉ်စီးပြီးတော့ရှာဖွေသွားလာလှုပ်ရှားရင်းနဲ့မလုံးချုံတဲ့ဘဝမျိုးနဲ့ကျွန်တော်ဘဝတတမှာရှင်သန်နေရတယ်နဂိုတော့ကတည်းပုံမပြီးတော့ယုံကံပြီးတော့လှုပ်ရှားပြီးတော့စားဖို့တောက်ဖို့အတွက်ပူပင်နေရတယ်နေဖို့ထိုင်ဖို့အတွက်လည်းပူပင်နေရရတယ်ချစ်တဲ့မိစေပေါင်းတို့ဒီနေ့တကိုရီတမားကလည်းပဲတကိုရီတကာရအလိုက်စိုးရင်ကြောက်ကြပြီးတော့ပူပင်တော့ကတွေနဲ့ဘဝကိုရှစ်ဆက်နေကြတယ်မိသားစုတွေလည်းပဲမိသားစုတွေလိုက်စိုးရင်နေကြတယ်နော်ဒီနေ့ကဘာကြီးရဲ့အချင်းတွေကိုကြည့်လိုက်တဲ့အခါမှာလူတွေကများစွာသောလူတွေကတို့ရှင်ဘဝမှာတို့ရှင်ရင်ဆိုင်တိုက်လန်နေရင်းတဲ့ဒုက္ခတဲ့မှာတို့ချင်းနဲ့ကျင်လည်နေကြရတယ်မိစေပေါင်းတို့ဒုက္ခပုံရောက်နေတဲ့သူတွေနဲ့ဒုက္ခပုံမှာရှိတဲ့ချမ်းသာတဲ့လူတွေနဲ့နှိုင်းရှင်းလိုက်မဆိုရင်ဒီနေ့ချမ်းသာတဲ့လူကနည်းနည်းပါပဲနော်လူတွေနေ့တိုင်းယုံကံနေကြရတယ်နော်ဒီနေ့ကမ္ဘာလောကကြီးမှာဘာကြောင့်ဒီဒုက္ခတွေနဲ့ကြုံဆုံနေရတာလဲဘာဖြစ်လို့ငါတို့မှာတို့ချင်းယဉ်စီးပြီးတော့ခံစားနေရတာလဲဘာဖြစ်လို့ငါတို့ဘဝတက်တာလားဒီနေ့ဒီချိန်ကမှာတိမ်ငယ်နေရတာလဲနော်ဒီနေ့ကျွန်တော်ကမိကုံးနဲ့ထုံနေကြရတယ်တမ်းမကမနဲ့ဖရာသခင်ရဲ့သားသမီးဖြစ်ရတယ်ဖရာရဲ့သားသမီးတွေကဆိုရှင်အမိမဖြစ်စေရဘူးခေါင်းဖြစ်မယ်လို့ဖရာကဆိုရှင်တခါတည်းဂတိပေးတယ်ဘာဖြစ်လို့ငါတို့ကဆိုရှင်ဖရာရဲ့ဂတိတော်နဲ့မပြေဝါမစုံလေဖြစ်ပြီးတော့ယခုလိုဒုက္ခတွေနဲ့ရောက်နေရတာလေဖရာရဲ့ဂတိတော်ကိုစုံစုံလေနေနဲ့ဘာလို့မခံစားရတာလဲကိုတော်ကပြောတယ်အမိမဖြစ်ရဘူးခေါင်းဖြစ်ရမယ်လို့ပြောတယ်ငါတို့ကသူတစ်ပါးတည်းတောင်ဆင်းရဲနေတယ်သူတစ်ပါးတည်းတောင်မှအနေအထိုင်ဆင်းရဲတဲ့အစားအသောက်တွေဆင်းရဲနေတယ်ဘာကြောင့်လဲဒီနေ့မိတ်ဆွေတို့အမြဲတမ်းမေခွန်းထုတ်နေတဲ့မေခွန်းတွေဖြစ်ပါတယ်တခါလေမိသားစုမှာတို့ချင်းကြုံဆုံလာတဲ့ကျမ်းမာရေးနဲ့ကြုံဆုံလာတဲ့တခါလေမှာတို့ချင်းမိသားစုထဲမှာမိမိရဲ့တန်ဖိုးထားတဲ့ချဲ့ရတဲ့သူတခါလေဆုံးရှုံးသွားတယ်အဲ့ဒီခါမှာတို့ချင်းဘုရားသခင်ကတော့မိသားစုကိုမှဘာဖြစ်လို့ဒီလိုမျိုးဒုက္ခပေးရတာလဲဘာလို့ဆုံးရှုံးခွင့်ပေးရတာလဲဆိုပြီးတော့ဖရာကိုပဲမေးခွန်းထုတ်နေကြတယ်ဟိုငါတို့ဘာကြောင့်ဆင်းရဲတာလဲငါတို့ဘာကြောင့်ဒီနေ့ယုံကံလှုပ်ရှားပြီးတော့တခါတည်းဆင်းဆင်းရဲရဲနုံနုံချာချာနဲ့နေရတာလဲသူတို့ဘာတွေကတော့ငါတို့ထက်မြင့်မားပြီးတော့သူတို့ဘာတွေကတော့ငါတို့ထက်တခါတိုက်တာအဆောက်အုံနေနဲ့နေရပြီးတော့ကာကြီးကားငယ်တွေနဲ့ဘဝမှာတို့ချင်းရှင်တန်နေရပြီးတော့ဇိမ်ခံနေရပြီးတော့ငါတို့ဖရားရဲ့သားသမီးတွေကြဘာဖြစ်လို့ချွတ်ချုံချပြီးတော့ငွဲတင်နေရတာလဲဒီနေ့မိတ်ဆွေတို့ရဲ့တက်တာမှာအမြဲတမ်းစဉ်းစားတဲ့စဉ်းစားချက်ဖြစ်တယ်အတွေ့လည်းဟုတ်တယ်เนาะချစ်တဲ့မိတ်ဆွေပေါင်းတို့ကျွန်တော်တို့ဘာကြောင့်အဲ့ဒီလိုမျိုးစဉ်းရဲနေရတာလဲကိုယ့်ကိုယ်ကိုယ်သူတိမ်ငယ်တဲ့ဘဝနဲ့ချွတ်ချုံချပြီးတော့ကျွန်တော်တို့ကဆိုရှင်အားမလို့အားမရဖြစ်နေရတာလဲအဓိကပြဿနာသည်တင်းသည်လောကကိုကြည့်တဲ့အတွက်ကြောင့်ဖြစ်တယ်လောကမှာရှိတဲ့ကိုယ့်နဲ့မြင့်တဲ့သူတွေကိုကြည့်တယ်၊ဇိမ်ခံတဲ့သူတွေကိုကြည့်တဲ့အခါကိုယ်ကတိမ်ငယ်နေတယ်။ချစ်တဲ့မိစေပေါင်းတို့ဒီနေ့ကျွန်တော်တို့ဆိုရှင်လောကကိုချိန်ပြီးတော့အသက်ရှင်နေတဲ့အတွက်ကြောင့်ကျွန်တော်တို့ဘဝဆိုရှင်နှုံချတဲ့တက်တာမျိုးနဲ့ရှင်သန်နေရတယ်။ချစ်တဲ့မိစေပေါင်းတို့ဖခင်ကိုကျွန်တော်အားလုံးကမျှော်ချဖို့ရည်ကြီးတယ်။ဖခင်ကတတ်နိုင်တဲ့ဖခင်ဖြစ်တယ်။ဖခင်ကိုမျှော်ချပြီးတော့ဖခင်သခင်ပေးမယ်ကောင်းချီးမင်္ဂလာနဲ့ကျွန်တော်ရှင်သန်မယ်ဆိုရင်ကျွန်တော်တို့ဝမ်းမြောက်စိတ်ချမ်းသာကိုယ်ချမ်းသာနဲ့ဘဝမှာရှင်သန်နိုင်မှာဖြစ်တယ်။ချစ်တဲ့မိစေပေါင်းတို့ဒနာတွေမချမ်းသာခြင်းနေပါစေဖခင်ကောင်းကြီးကကျွန်တော်တို့ချမ်းသာကြွယ်ဝမှုအပြည့်ဝခံစားရမှာဖြစ်တယ်ဒီနေ့ကျွန်တော်ကလောကကိုမချိနဲ့ဖခင်ကိုချိပါဖခင်ကိုမျှော်ချိပါဖခင်ကိုမျှော်ချိပြီးတော့ဖခင်ကိုမျက်မှောက်ပြုပြီးတော့အသက်ရှင်မယ်ဆိုရင်ကျွန်တော်တို့ရဲ့ဘဝတက်တာမှာဆိုရှင်ဟောမုတ်ဆိုးမဘဝရောက်နေပါစေဖခင်ကိုမျက်မှောက်ပြုတဲ့အခါမှာဆိုရှင်မုတ်ဆိုးမဆိုရှင်သူတို့သားမီးနှစ်ယောက်စလုံးတွေ့ကောင်းမြတ်ဆုံးနေတဲ့မုံကိုနေတိုင်းစားရတယ်မဟုတ်ဘူးလားမိစေပေါင်းတို့ဒီနေ့ကျွန်တော်ရဲ့အသက်တာကဆိုရှင်ဖခင်ကိုမျက်မှောက်ပြုအသက်ရှင်ဖို့ရည်ကြီးတယ်လောကကြီးကိုချိတဲ့အခါမှာဒုက္ခဆင်းရဲတွေကကျွန်တော်ဘာတန်းစီပြီးတော့ဝင်လာမယ်ကျွန်တော်ဒီမှာ down မျိုးမျိုးကနေမှာဝင်လာမှာဖြစ်တယ်ဒို့မယ်မလဲဖခင်ရဲ့ကောင်းချီးလည်းပဲကျွန်တော်တို့ဘုံမှာ
အမြဲတမ်းသွန်းလောင်းချပေးနေတဲ့အဲ့ဒီကောင်းကြီးကိုကျွန်တော်မျှော်ကြည့်ပါဘုရားသခင်ကိုကျွန်တော်မျှော်ကြည့်ပြီးတော့အသက်ရှင်ရအောင်ဒါကြောင့်ဆာလဲကျမ်းခန်းကြီးတရားပိုင်းငယ်ငါမှာဆိုရှင်ထာဝရဘုရားသည်ကောင်းမြတ်တော်မူ၏မေတ္တာတော်သည်ကာလအစဉ်ဆက်တည်နေသည်ဘုရားကမေတ္တာရှင်ဘုရားဖြစ်တယ်ဘုရားကဆိုရှင်ခြေမြတ်တော်မူတဲ့ဘုရားဖြစ်တယ်ဒါကြောင့်ခြေမြတ်တော်မူတဲ့ဘုရားမေတ္တာရှင်ဘုရားသခင်ကငါတို့ပေါ်မှာကောင်းမြတ်တဲ့ဘုရားဖြစ်တယ်ငါတို့ကိုတကယ်ပဲစောက်ရှောက်တဲ့ဘုရားဖြစ်တယ်ငါတို့ကိုကွဲကွာတဲ့ဘုရားဖြစ်တယ်ဆိုတာကိုဒီနေ့ကျွန်တော်ကဆိုရှင်လုံးဝစိတ်နှလုံးသားထဲကနေမှခံစားပြီးတော့ဝမ်းမြောက်နေဖို့ရန်အတွက်ကအရင်ရဲ့ကြည့်တယ်မိတ်ဆွေပေါင်းတို့ဘုရားကကောင်းမြတ်တယ်ဘုရားကကြီးမြတ်တယ်ပြောပြီးတော့ဘုရားကကြီးမြတ်တဲ့မေတ္တာတော်နဲ့ငါတို့ဘုမကာလဆင်းတဲ့ချစ်တယ်ပြောပြီးတော့ဘာဖြစ်လို့ငါတို့ကတော့ဒုက္ခရောက်နေရသလဲဒီနေ့ဒီမေကုန်းကိုသင်တို့ရတတ်တာမှမမေးမိဖို့ရန်အတွက်အရင်ကြည့်တယ်ဘုရားကိုဇောရကတက်ဖို့မဟုတ်ဘူးချစ်တဲ့မိစေပေါင်းတို့ဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေဖခင်ရဲ့ကောင်းကြီးကကျွန်တော်ပေါ်မှာနေတိုင်းပြည့်စုံနေတယ်။အဲ့တို့ကြောင့်ဒီနေ့ကျွန်တော်အားလုံးကဖခင်ကိုမျက်မှောက်ပြုပြီးတော့အသက်ရှင်မှုရန်အတွက်အရန်ရည်ကြီးတယ်။နော်။ဒီနေ့ဒီဒုက္ခတွေရဲ့ကြားထဲမှာကျွန်တော်အားလုံးကကျင်းတယ်လှုပ်ရှားပြီးတော့ကုခတ်နေရတဲ့ခထဲမှာကျွန်တော်အားလုံးကဆိုရှင်ဘယ်တော့မှပန်းတိုင်ထိရှောက်လန်းမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်လမ်းတစ်ဝက်မှာပြတ်ကျကျန်ခဲ့လို့မဖြစ်ဘူးမိစေပေါင်းတို့။လောကရဲ့ဆင်းရဲမှုတွေကိုပဲကျွန်တော်ကြည့်ပြီးတော့ကျွန်တော်ဘဝမှာသင်ငယ်နေဖို့မဟုတ်ဘူးမစိုးရိမ်မကြောက်ကြရလေအောင်ဘုရားသခင်ကဂရုပေးတော်မူတဲ့မစိုးရိမ်နဲ့မကြောက်နဲ့သင်ဘက်မှာငါရှိတယ်လို့ပြောတယ်ဘုရားကျွန်တော်တို့နဲ့အတူရှိတယ်သူ့ရဲ့မေတ္တာတော်လည်းတကယ်ကျွန်တော်တို့နဲ့ကာလအစဉ်မြဲတည်တဲ့မေတ္တာနဲ့ချစ်တဲ့ဘုရားဖြစ်တယ်ကျွန်တော်တို့ပေါ်မှာကောင်းမြတ်တဲ့ဘုရားကောင်းမြဲကောင်းတဲ့ဘုရားဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ကိုကျွန်တော်အားလုံးကမျက်မှောက်ပြုပါဒီနေ့လောကမှာဆိုရှင်ကိုယ်ကိုယ်ကိုနေရင်ထိုင်ရင်နဲ့သိငင်နေတဲ့လူတွေတပုံကြီးပဲเนาะသိငင်နေတဲ့လူတွေတပုံကြီးပဲကိုဘွားတက်တာမှဆိုရှင်ဘလောက်ပဲကြီးမားတဲ့နေရာမှာနေရပါစေလုံးဝဆိုရှင်မိမိကိုယ်ကိုလုံးလေးဖြစ်ပြီးတော့အားငင်နေတဲ့လူတွေတပုံကြီးပဲမိစေပေါင်းတို့ဒီနေ့တော့San Francisco မြို့မှာဆိုရှင်အိမ်ဘွားမျိုးသမီးတွေတယောက်ရှိပါတယ်เนาะအဲ့ဒီမျိုးသမီးခရေယာ Interesting ဆိုတဲ့မျိုးသမီးတွေဖြစ်တယ်အဲ့ဒီခရေယာဆိုတဲ့မျိုးသမီးလေးอ่ะဆိုရှင်သူမရဲ့အသက်တာမှာအင်ကြီးရာကောင်းကြီးနဲ့မှသွားပြီးတော့မိသားစုနဲ့အတူတူနေရတယ်။စိုးရင်ဆရာလည်းမလိုဘူး၊ပူပင်ဆရာလည်းမလိုဘူး၊စားဖို့လည်းမပူရဘူး၊ဝေးဖို့လည်းမပူရဘူး။အင်းအင်းဆင်းနဲ့နေရတယ်။တိုက်တာအဆောက်အဦးကြီးထဲမှာတို့ချင်းလည်းပဲသူမအတွက်လည်းပဲကောင်းမြတ်ဆုံနေတဲ့အခန်းတစ်ခန်းမှာသူကမကောင်းကောင်းနေရတယ်။နော်။ဇိန်နဲ့နေရတယ်။အင်ရဖော်လို့ပြောပေမဲ့လည်းပဲအင်ဘော်မျိုးသမီးလှုပ်ရပေမဲ့တကယ်ချမ်းသာကြွယ်ဝတဲ့နော်အင်တော်မိသားစုနဲ့အတူနေရတယ်။မိတ်ဆွေပေါင်းတို့ဒါပေမဲ့သူမအနေနဲ့အိမ်ပေါ်မျိုးသမီးဖြစ်တဲ့အတွက်ကြောင့်ချမ်းသာတဲ့မိသားစုရတယ်လေသူတို့မိသားစုနဲ့သွားလိုက်လာလိုက်နော်လှုပ်ရှားလိုက်နဲ့သူမကိုလည်းပဲအချိန်မပေးနိုင်ဘူးသူမနဲ့လည်းပဲစကားမပြောဘူးနော်သူတို့မိသားစုပဲသွားလိုက်လာလိုက်လှုပ်ရှားလိုက်နဲ့အချိန်ကုန်နေကြတယ်နော်ဒီချိန်ကမှတို့ရှင်အဲ့ဒီမျိုးသမီးလေးကတနေ့တနေ့သူမရဲ့ဘဝအတိတ်ပဲကိုပြန်စဉ်းစားတယ်ငါဒီနေရာမှာလာပြီးတော့အိမ်ပေါ်မျိုးသမီးနေနဲ့အလုပ်လုပ်တယ်။ငါဘဝရှင်သန်ရတဲ့ခါမှလည်းပဲငါဘဝလုံးလေးပဲ။ဘသူမှငါကိုလည်းဖက်မလို့ကြဘူး။ဘသူမှလည်းငါကိုလည်းပဲလာပြီးစကားမပြောကြဘူး။ငါနဲ့လည်းဘသူမှလည်းပဲမိတ်ဆွေလာမဖွဲ့ကြဘူး။ငါတယောက်တည်းဒီအိမ်ကြီးထဲမှာအထီးကျန်ဆန်လုံးနဲ့ဘဝမျိုးနဲ့ရင်ဆိုင်နေရတယ်။နော်။ဒါကြောင့်ငါဘဝသက်တာရှင်သန်နေရတာဟာဆိုလို့ရှိရင်တိုက်ကြီးပေါ်မှာနေရပေမဲ့ငါဟာဆိုရှင်ပါအတိတ်ပဲရှိလို့လေလူဖြစ်ရပြီးတော့လူဖြစ်ရချုံမနေဘူးလူတော်ထဲမှာမဝင်ဆက်နဲ့ငါဘွားဆိုရှင်အသက်တာရှင်သန်နေလို့တော့ဘာအတိတ်ပဲရှိမှာလဲဆိုပြီးတော့အဲ့ဒီမျိုးသမီးလေးကနောက်ဆုံးတော့အဲ့ဒီအိမ်ကြီးထဲမှာနေရတာငါဘွားအတွက်ဘာမှအကျိုးမရှိဘူးငါရှိရအတွက်လည်းပဲငါဘွားမှာဆိုရှင်ဘာမှလူလားမြောက်မှာလည်းမဟုတ်ဘူးဒီတို့ကြောင့်သူမဆိုရင်စိတ်ဆင်းရဲမှုတွေရင်ဆိုင်ရပြီတော့အဲ့ဒီအိမ်ကြီးကနေမှတနေ့ထွက်ခွာသွားခဲ့တယ်အိမ်ရှင်တွေပြန်လာတယ်ပြန်ရောက်လာတဲ့အခါမှာအိမ်ဝင်းတစ်ခုလုံးအိမ်ကန်းတွေအားလုံးကိုလိုက်ပတ်ပြီးတော့ရှာတယ်ခရေယာဆိုပြီးတော့အော်ခေါ်တယ်အိမ်ထဲမှာခရေယာမရှိတော့ဘူးခရေယာထွက်သွားတာဆိုရှင်ပျောက်ချင်းမကပျောက်သွားပြီရှာလို့လည်းမတွေ့တော့ဘူးမျက်ခြေပြတ်သွားပြီ။ဒါနဲ့မိသားစုကစိုးရိမ်လာတယ်။သူတို့နဲ့အတူနေပြီးတော့လိန်မာတဲ့မျိုးသမီးတယောက်အိမ်ပေါ်မျိုးသမီးနေနဲ့လာပြီးတော့အခိုင်းအစင်နေနဲ့အလုံးလုံးတယ်။
ဘာမှသူတို့မိသားစုတွေလည်းစိုးရင်ဆရာမလို့ဘူးပူဆရာမလို့အိမ်မှာလုံလုံချုံချုံနဲ့နေတဲ့အမျိုးသမီးတယောက်ဟာခုတော့ပျောက်သွားတယ်ဆိုတော့တခါတည်းစိုးရင်နေဒါနဲ့ရေစကန်ကိုကြောင်းကြတယ်ရေစကန်ကိုကြောင်းကြပြီးတော့ဒီအမျိုးသမီးလေးပျောက်သွားတယ်ကိုရှာပေးပါเนาะသူဘယ်မှာရောက်သွားလဲဆိုတာမသိဘူးရှာပွေကြတယ်တရက်ရှာတယ်နေ့ရက်ရှာတယ်เนาะရှာပွေရင်းနဲ့နောက်ပိုင်းမှာဆိုရှင်အဲ့ဒီအမျိုးသမီးလေးကိုသွားတွေ့တယ်ဟောမျိုးစုံမျိုးပြားမှာရှိတယ်ရေမြောင်းမှာဆိုရှင်သွားတွေ့တယ်အိုင်နေဘင်းမှာသူမတို့ရှိရင်သွားပြီးတော့နေတယ်အစာလည်းမစားဘူးနော်သူမကိုကိုသူမတခါတည်းအစာပြတ်ရေပြတ်ပြီးတော့သေတာပဲကောင်းတယ်ဆိုပြီးတော့ကိုကိုသူတေချောင်းကြံ့နေသွားတွေးတဲ့ချိန်မှာတို့ရှိရင်သူမကိုမေးတဲ့ခါမှာနော်သူမအနေနဲ့ဘဝဆက်ရှင်လို့ရောကျမမှာဘာမှအကျိုးမထူးဘူးလူဖြစ်ရပြီးတော့လူချိုးလည်းမနှက်ဘူးနော်လူပြာကြုံမနာဘူးအပေါင်းသိမရှိအဖေါ်မရှိမိဘမရှိအတိုင်းဝိုင်းမရှိညီကောင်မောင်နှမမရှိအခုလိုတယောက်ထဲနေပြီးတော့တခါတည်းစိတ်တော်ကားတွေရောက်နေတာတည်းသေတာကောင်းတယ်ကျမသေချင်းတယ်မိစေပေါင်းတို့ဒါကြဒီနေ့လောကကြီးမှာကြီးတဲ့ခါမှာကိုဘနဲ့ကိုဆူဆိုင်လုပ်ပြီးတော့သေတဲ့လူတွေတပုံကြီးပဲဒီနေ့တနေ့တိုက်ပေါ်နေခုံချပြီးတော့သေတဲ့လူတို့တရားပေါ်နေခုံချပြီးတော့သေတဲ့လူတို့အမျိုးမျိုးဖုံဖုံအစိတ်တောက်ပြီးတော့တည်တဲ့လူတို့အမျိုးမျိုးဖုံဖုံကြားနေရတယ်တွေးနေရတယ်မြင်နေရတယ်ဘာဖြစ်လို့လူတွေဒီနေ့လောကကြီးမှာစိတ်ဆင်းရဲမှုတွေများလာရတာလဲဘာကြောင့်ဒုက္ခတွေများလာတာလဲအဲ့ဒီဒုက္ခပင်နေကြတဲ့လူတွေကကိုယ်ခန့်ရင်းနဲ့ဘာကြောင့်ဇုံဇုံနစ်နေရတာလဲဒီနေ့ကျွန်တော်တို့ဟာဆိုရှင်ကျွန်တော်တို့အနီးပါးမှာရှိတဲ့ဘုရားကိုကျွန်တော်မျှော်မကြည့်ကြဘူးဘုရားနဲ့လက်မတွဲကြဘူးဘုရားကိုကျွန်တော်အားလုံးဟာဆိုရှင်ဘုရားကိုစကားမပြောကြဘူးစကားမပြောဘဲနဲ့ဒီနေ့ကိုကိုသူတင်ငင်နေကြတယ်။ဖရာသခင်ကတင်နဲ့အတူရှိတယ်လို့ပြောတယ်။ဖရာသခင်ကိုယနေ့ကျွန်တော်ကဆိုရှင်တိုင်ပင်ပေါ်တိုင်ပင်ဘက်မလုကြတဲ့ခါမှာဒီနေ့လောကကြီးမှာကျွန်တော်အားလုံးကဒုက္ခတွေကြီးကျယ်နဲ့ရင်ဆိုင်နေကြတယ်။ဒါကြောင့်ကျွန်တော်ကဖရာရဲ့ကောင်းမြတ်ခြင်းကိုလည်းပဲမသိတော့ဘူး။ဖရာသခင်ရဲ့မေတ္တာစေမေတ္တာမှန်နဲ့ကျွန်တော်ပေါ်မှာအစဉ်အမြဲချစ်တော်မူတဲ့ဖရာသခင်ရဲ့ကြီးမားတဲ့မေတ္တာတရားတွေလည်းမသိတော့ဘဲနဲ့ကျွန်တော်အားလုံးကဖရာကိုမျက်ကွယ်ပြုတ်ပြီးတော့သွာလာလှောက်ရှာနေတိုင်းသက်ရှင်တဲ့ခါမှာဘုရားကမမျောချိပဲနဲ့တွေ့ကြအောင်ကျွန်တော်အားလုံးကလူသူရဲ့အလယ်မှာတိမ်ငင်နေရတယ်အားငင်နေရတယ်လူသူတွေရဲ့အလယ်မှာချွတ်ချုံကြနေရတယ်အဲ့ဒီဖြစ်ပြမှုနေတဲ့ရေဆိုင်နေရတဲ့ခါမှာဒီနေ့ကိုကိုသူကျွန်တော်အားလုံးကတန်ဖို့မရှိဘူးလို့ထင်နေကြတယ်မိတ်ဆွေပေါင်းတို့တင်ဟာလုံးဝတန်ဖို့ကြီးမားပါတယ်ဘုရားသခင်ကတင်ကိုအသက်နဲ့တောင်းမှလဲပြီးတော့ရွေးချယ်ထားတယ်တင်ရဲ့အသက်တာကဘလောက်တန်ဖိုးကြီးမားတယ်အဲ့တို့ကြောင့်ကိုတော်ဖရာကိုယ်တိုင်ကတင့်အတွက်လာသေခံလောက်ရတိုင်အောင်တန်ဖိုးကြီးနဲ့ရွေးချယ်ထားတဲ့ဖရာသခင်ကိုကျွန်တော်အားလုံးကမျက်မှောက်ပြုပြီးတော့သက်ရှင်ပါကိုတော်နဲ့အမြဲတမ်းတိုင်ပင်ပေါ်တိုင်ပင်ပဲလှုပ်ပါကိုတော်ဖရာကိုကျွန်တော်အဖော်ပြုပါကျွန်တော်တို့နဲ့အတူအမြဲတမ်းရှိတဲ့ဖရာကိုအဖော်ပြုပြီးတော့သက်ရှင်ရင်ကျွန်တော်ရဲ့ဘဝတတအမြဲပျော်ရွှင်မယ်အမြဲတမ်းသာယာမယ်အမြဲတမ်းငြိမ်းချမ်းနေမှာဖြစ်တယ်လောကမှာတော့ကျွန်တော်နေထိုင်သွားလာလှုပ်ရှားတဲ့ခါမှာဒုက္ခဘုံကြီးရလုံးဝချိန်မှစွာကျွန်တော်ကိုဝိုင်းရံထားတယ်။အဲ့ဒီဝိုင်းရံထားတဲ့ဒုက္ခအားလုံးကျွန်တော်အားလုံးကပယ်ပျောက်သွားပြီးတော့ကျွန်တော်အားလုံးတာတာယာယာနဲ့ဝမ်းမြောက်စွာနဲ့ရှေ့ဆက်လန်းနိုင်ဖို့ရှေ့ဆက်လန်းနိုင်ဖို့ရောသင်ရဲ့ဘဝတတမှာအရေးကြီးဆုံးသည်သင်အနည်းပါးမှာရှိတော်မူသောမြတ်သောဘုရားရှင်ကိုကျွန်တော်အားလုံးကဘာလို့မလဲ။လုံးဝကိုးကွယ်ယုံကြည်စကားပြောခြင်းအပြင်ဘုရားနဲ့တူမွေ့လျော်ခြင်းအပြင်သင်တို့ရဲ့တတကိုတည်ဆောက်ပါ။ဒါဆိုရင်ဖရာရဲ့ကောင်းမြတ်ခြင်းတင်အလုံးဝအပြည့်ဝခံစားရမယ်။ဖရာရဲ့မေတ္တာမသိမေတ္တာမှန်တဲ့တင့်ကိုစောင့်ရှောက်နေတဲ့ကွဲကာနေတဲ့ဖရာရဲ့ကရုဏာတော်ချီးမားချောင်းကိုတင်များစွာခံစားရမယ်။အဲ့ဒီအတွက်ကြောင့်တင်ဟာဝမ်းမြောက်မယ်ပျော်ရွှင်မယ်ငြိမ်းချမ်းမှာဖြစ်တဲ့အတွက်ကြောင့်တင်ရဲ့ဘဝတ္တတာအပြင်ယနေ့လူသူမြောင်များစွာလည်းဝမ်းမြောက်ကြမှာဖြစ်တယ်။ချစ်တဲ့မိစေပေါင်းတို့ဒါကြောင့်လောကကိုမကြည့်ပါနဲ့။လောကကိုမျက်မှောက်ပြုပြီးတော့သက်ရှင်ပါနဲ့ဖခါကိုမျက်မှောက်ပြုပြီးတော့သက်ရှင်ပါဖခါကိုမျှော်ကြည့်ပြီးတော့သက်ရှင်ပါဖခါနဲ့တိုင်ပင်ပေါ်တိုင်ပင်ဘက်လှုပ်ပြီးတော့သက်ရှင်ခြင်းအပြင်ယနေ့လောကဒုက္ခဆင်းရဲပုံကြီးမှာတင်းနေရတဲ့ခါမှာတင်းရဲ့ဘဝတက်တာကဖခါပေးတဲ့ဒုက္ခပုံနဲ့အမြဲတမ်းပဲတာယာနေမယ်ဆိုတာကိုချစ်တဲ့မိတ်ဆွေတို့ကိုအားပေးလိုက်တာဖြစ်ပါတယ်ချစ်တော်ဓမ္မမိတ်ဆွေများအားလုံးကိုဖခါကောင်းကြီးချပါပါစေခေတ္တကဏဆုတောင်းကြပါစို့အထက်ကောင်းငယ်ပုံ၌တရှိမထော်ရရှင်ပါဗျာဒီနေ့ဘာကြောင့်ဒုက္ခဆင်းရဲတွေနဲ့ရင်ဆိုင်နေရသလဲဆိုတဲ့ရင်စကားကိုပြီးခဲ့တာဖြစ်ပါတယ်ကိုရောဖျားသည်တာမီးတို့ပေါ်မှာကောင်းမြတ်တော်မူတဲ့ဖျားဖြစ်တယ်ကိုရောဖျားရဲ့တာမီးတို့ဒီလည်းပဲယနေ့ကိုရောရဲ့ကောင်းမြတ်ခြင်းကိုမြည်ဆန်းပြီးတော့
Kalau pihak ni tu timing boleh timing ber, ada dah kau sentuh je apa? Kau sentuh apa? Tapi ni apa macam ni deh, surah kau tiap belok, angin tengah sini macam ni. Amian amian, wanjang ni tadi ni. Biar sini ni tadi ni, nyincan ni tadi ni, pihak ni macam ni. Kalau pihak si mana ber, si mana kain dah, sah lang dah sentuh apa? Tapi ni sih ye, nong ye, bukan dia malu lah. Tapi ni ada dah macam wanjang ni punya tu. Yang si dah ni ada dah kau sentuh belok kau sentuh. Masa kau cipi belok macam. Tamu yang terdapat malay berkhusyuk juga, mienam ber, lelaki orang suai kami lo show lancin apin, kalau pihak pihak kau cimengan ni, mienam ber show lancin, loga yang lemah tak sih naibu yang dua, yang si dengan khusyuk kau cipi mazam hijau, ni orang dalam Yesus nama dekomi pihpih sudah malay papiya, amin.